အားလုံးပဲမင်္ဂလာပါရှင်ပူတင်အခုတခါဖတ်ပြပေးမယ်ဝိထုတိုလီကတော့ဆရာမဂျာနေဂျိုမမလေးရေးသားခဲ့တဲ့ပြိုဂယူနာဆိုတဲ့ဝိထုတိုလီပဲဖြစ်ပါတယ်ရှင်ဒီဝိထုတိုလီကိုမဖတ်ပြပေးသေးခင်လေးမှာပူတင်တို့ရဲ့ audio channel လေးကို like and subscribe လေးလုပ်ထားပေးဖို့တောင်းဆိုပါရစေရှင်ဘုံမသည်နမယင်းမဟုတ်သို့သောအများခေါ်ကြသလိုဘုံမပဲခေါ်မှဖြစ်ပေမည်36နှစ်ယောက်မှဘုံမသည်ဟီးစားစာရေးရလေသည်လက်ရေးလာအောင်ခရုဆိုင်ပြီးတလုံးချင်းရေးနေရင်ရှေကဘာတွေရေးလာခဲ့မှန်းပင်လုံးစေးပတ်စေးအကုန်လုံးမမှန်မီနိုင်ဝိုင်းဝိုင်းလှလှကလေးရေးသွားရင်စာထဲ၌ထက်ခါထက်ခါရေးချရသောမောင်မှာဒီစာတွင်အသားပါဆုံးစကားလုံးမှန်းရေးစားမိသည်ဘာရီရေးနေနေဒီပြင်ဟာတွေမမဲမိချင်တာရှိရမည်ဒီစာလုံးကိုတော့မှတ်မိသည်စာဆုံးသက်ရေးလိုက်ပြီးနောက်စာကိုအစကပြန်၍အတန်ထွက်ဖက်လေသည်နှမလေးပြန်စာတားလိုက်ပါသည်မှနှမမျက်နှာမမြင်ရရင်မောက်မှာနေထိတော်ကြကဲ့သို့နွမ်းလျက်ခွေရောအိတ်တော်မပြောစားတော်မဝေးဘဝေးလိုက်စုတဲဥပြက်မြနေမရထိုင်မရဖြစ်နေပြီလို့မောင်ရေးလိုက်တာနှမကယုံရမှလားမောင်ရေးအိမ်တွေ့ရင်ခြေစစ်တက်တက်မောင်တို့ယောက်ျားများဟာတချုံ껙ရင်တမယ်မေ့တယ်လို့ဆိုတဲ့စကားရှိလို့နောင်များဖောက်ပြားမှာကိုကြောက်အားပူလာပါတယ်မောင်နှမကိုချစ်တယ်လို့မောင်ကိုလည်းပြန်ချစ်ပါမယ်မင်းမှသစ္စာလူမှကတိဆိုတဲ့စကားအတိုင်းနောက်တော့သာနှမပေါ်မှာမောင်ကကတိမပြတ်ပါနဲ့နော်စူပေါ်ဖက်ကြလဲဖက်ပေါက်ဖက်ပေါ်စူကြလဲဖက်ပေါက်စမြဲမှုနှမမှာတော့ရှုံးရတဲ့ဘက်ကကြီးပါပဲမောင်ဒါကြောင့်နှမတို့မှာအဆက်နဲ့လူလို့ရတာပါအသက်နဲ့လူလို့ရတာမဟုတ်ပါဘူးမောင်ကကြောရယုံကြံတာများလားဆိုရင်ရင်ကွဲဖို့ပဲရှိပါလိမ့်မယ်မျက်နှာမများပဲတတ်ဆုံးတိုင်ရုံးမြေကြချစ်ဖို့ယုံစားပြီးမောင်ထံသို့နှမစာပြန်လိုက်ပါတယ်ချစ်နှမပူမသည်စာကိုတောက်လျှောက်ကြည့်ဖတ်မသွားပဲဘာဆိုလိုသည်ကိုလည်းအတိတ်ပဲစဉ်းစားရင်းခက်ပြေးပြေးဖတ်နေသည်စာထဲ၌နွမ်းလျက်ခွေရောအိတ်တော်မပြောစားတော်မဝင်ဘဝေလိုက်စုဟူသောအပိုက်ကိုကြောင်းကဖက်စာထဲကလင်္ကာလိုပဲဟူတွေ့သည်မောင်နှမအတုံးနှုံအထိပ္ပယ်မှမူကရင်ထဲ၌အနက်ထင်နေသည်စူပေါ်ဖက်ကြဖက်ပေါက်ဖက်ပေါ်စူးကြဖက်ပေါက်အိုင်တွေ့ရင်ခြေစေးစသည်စသားများနှင့်လည်းအခုမှပဲဘုံမအဖို့ဗာမန်းညာမန်းရှင်းသွားလေတော့သည်ကြည့်စားထားတာနဲ့သူတို့ဖောက်ပြားမှာကိုကြောက်ရတာနဲ့တစ်ချက်သေးပဲဟူစာဖတ်နေရင်စိတ်ထဲကလည်းဖြစ်သေးသည်စာဖတ်၍ဆုံးလျင်ဘုံမသည်အောက်ကျနောက်ကျရှိလိုက်တာအခုရဲ့ဟူညှိတွားလိုက်လေသည်အခုမှဘုံမစာဖတ်နေတာကိုအယတာခံကစိတ်နှင့်နာတော်တဆင်လျက်သူ့အတွင်းနဲ့သူကြိတ်တွင်းနေသည်တဖြည်းဖြည်းနဲ့ဖိန်ရှိမ်မြူးမူးစေသည့်အတွေးကိုအာယုံပြတ်သွားသည်အောက်ကျနောက်ကျရေးတာပဲဟုတ်မလဲမိမကရေးတော့ဒီအသွားမျိုးတိုင်းပြန်ရေးရတယ်မှတ်ထားဒီတော့မှကလေးမလေးတယောက်လိုဆက်ပြောပြရန်ရှာမရဲတလို့ခတ်နေဟန်ဆက်ဖြဲဖြဲဖြစ်နေတော့အခိုဤမျက်နာကိုနားမလဲတလဲကြည့်နေစေလက်ထဲမှစာရွက်ကိုအခိုကဆွဲယူလိုက်လေသည်နောက်တော့ဘုမရီးစားထားတော့တိမယ်လေဟုလဲပြောလိုက်ချည်သေးသည်ဘုမသည်မျက်နာကိုအတီကြည်ဆုံးထား၍တင်းသောအိမ်တွေနှင့်ရှက်စရာကြီးမထားပောင်ဘူးဟုဆိုလိုက်သည်မတွေ့သေးလို့ပါစာရွက်ကိုခေါင်းလျက်ချွေးကန်အိတ်ထဲသို့ခိုးကြောင်ခိုးဝဲထိုးထည့်နေပုံကိုတလှည့်မျက်နာကိုတလှည့်ကြည့်ကအာမကြမိသည့်အပြင်မခန့်ချင်းတင်းနေမင်းဖြစ်လာလေသည်အခုမျက်လုံးတောက်ထောက်ကြည့်မယ်လေဘုံမအမေတို့ကြွယ်ရမှာရီးစားထားမလားမထားဘူးလားကိုထက်အစဆယ်စားလောက်ငယ်တော့အပြူပေါက်စားမှလေအားယူကြီးတွေကြွယ်ရတွင်ရီးစားထားပြခြင်းကိုမလုံတလုံးလုံးရေရွှမ်းပါရွှမ်းဖြင့်တကယ်နော်မျက်စိထောက်ထောက်ပြီးကြည့်လိုက်အောင်မယ်ဟု၍မျက်နာခက်လွဲလွဲဖြင့်ပြန်ပြောရလေသည်အမေတကယ်ပြောတာပါကြည်လေဘုံမကမခံချင်သောအတန်နှင့်ထပ်ပြောလိုက်သည်အခုသည်ဘုံမတတ်သား၍စွမနီရဲပဲအစင်မပြေမဖြစ်ရအောင်လေပတ်စွာစကားပြောင်းပြေးလိုက်၏တော်လေးများသိရင်အခုကိုလေရွာပြန်လှုပ်မှာပဲဘသူမှစာရေးခိုင်းတာမပြောပါနဲ့နော်ဘူမကိုလေယုံလို့ချစ်လို့အားကိုးပြီးအရေးစွန့်အတိပေးတာပါအခုကိုတနားရင်လုံမဘူမရင်နော်ဘူမသည်အခုလို့ဆိုပြန်တော့လေဘလို့ပြန်ပြောလိုက်ရမည်ကိုပင်မသိချင်မခံချင်၍မနေ့မမျိုးဖြစ်ချင်တယ်လို့လို့ရှိသောစိတ်ကလေးမှာရှ िख ုံးမတက်မျက်နှာသေးလေးနှင့်တောင်းတောင်းပမန်လှုပ်လိုက်ုံဖြင့်အရေးပြောကြသွားလေသည်မပြောနဲ့ဆိုလဲမပြောပါဘူးစိတ်ချပါ
အခုလူကြီးကသူ့မိမနဲ့ကွဲနေတယ်ဆိုတာကိုဟုတ်ရဲ့လားဘိုးမသည်စိတ်ပြေရမှအခုအတွက်ဂျားတဲ့ကဝင်၍စိတ်ပူရပြန်စေသည်ဟီးစားစားရေးပေးရင်ယောက်ျားဆိုတာမယုံနိုင်စရာနားလေရသည်တွင်အခုလူကစိတ်မချနိုင်စရာမရဲကြီးနှင့်ကွဲနေသဖြင့်ဘိုးမသည်တပ်ပြင်းကလေးနှွေးကနေချလိုက်လေသည်ကြလာပါပြီကွဲနေကြတာသူ့မိမကစိန်ပါဘူးတယောက်နဲ့ဖြစ်တာမီလို့မပေါန့်တာတဲ့အခုကိုကြိုက်လာပြီးမဆိုင်နဲ့စားပေးခိုင်းတာဒါပါနဲ့ဆို9ဆောင်တောင်ရှိပြီအခုမှအခုကစားပြန်တာစား9ဆောင်ဟူကြားလိုက်ရလျင်ဘိုးမသည်အံ့ဩမိလေသည်မမေးပဲမနေနိုင်အောင်တည်ခြင်းစိတ်ပြင်းပြလာသည်အရင်စားတွေဘိုးမကလည်းတစ်ခါမှမပြပါကလားဘယ်တော့ကရတာလဲအခုဘသူ့ကိုဖက်ခိုင်းတလဲဟင်မဆိုင်လားတောင်နေသောမိတော့ကိုလေးတိုက်လိုက်သလိုအခိုးဤမျက်နှာ၌ထွက်နေသောအယောင်ဝါမှချက်ချင်းပေမှိန်ကြသွားကမျက်လွာကလေးချားလျက်ခလေးလေးပြောနေလေသည်မဆိုင်လဲစာမတက်ပါဘူးပထမဆုံးစာရတာကမနစ်ကတင်းကျူလာကပဲစာလေးဆောင်ကတော့ဖတ်ပေးမဲ့လူကလည်းတယောက်မှမရှိဘသူမှလည်းမဖတ်ခိုင်းရတာနဲ့စာတဲ့ဘာဘာမှန်းတော့မသိလိုက်ပါဘူးပုံမရဲ့ဒီအတိုင်းပဲစုပ်ပစ်လိုက်တယ်စာသာမတက်ပေမဲ့ဆရာလှုပ်လိုက်တာလို့စောစောကထင်ခဲ့သည်ဟီစာစာကိုအခိုးကြောင်းချပေးသည့်စကားလုံးများအတိုင်းဘိုမကတလုံးမကျန်လိုက်ရေးပေးရသည်စာရေးနေစဉ်သူ့စာတိုင်းကအပိုက်ကလေးပြန်ဖတ်ပြစမ်းမအောင်အဲ့ဒီအပိုက်ကိုပြန်ခုထည့်ရေးလိုက်ပါနေခိုင်းနေသေးသည်စာမတက်လို့သာစာများတက်ရင်အခန်းဟူဝန်းထဲတွင်ကြိတ်ကဲ့ရဲ့မိသည်၍အကုန်လုံးခွင့်လွတ်လျက်စာမတက်လို့ခမညာစာလေးဆောင်လုံးစုပ်ပစ်လိုက်ရသည်ဟုဆိုခြင်းကိုတနာလိုက်သည့်ဖြစ်ချင်းအခိုးကိုမြင်မြင်ချင်းကပင်ဘိုးမကတနာခဲ့ရသည်အခိုးသည်ကျမ်းပေါ်တွင်ကျုံကျုံကလေးထိုင်ကတောင်ကြီးမြောက်ကြီးနှင့်ကြီးကန်းတောင်ပေါင်းချောက်ကြီးနေလေသည်အခိုးဝစ်လာသောဒစိမ့်ပိတ်အင်ကြီးရင်ပုံးလက်နှစ်ပတ်ကြီးလက်လျှောက်ခါတောက်ကြောတောက်တို့မှရေမလျှော်ရသေးသည့်အင်ကြီးတွင်မောင်တတောင်ကြီးအတိုင်းအထင်းသာပေါ်နေလေသည်အနက်ခံ၌အဖြူအဆက်ပြောက်တွေပြတ်တက်တက်ဖြစ်နေသောငွေလုံးကြီးအဟောင်းကိုရှားပန်းညီအထက်စင်ထပ်ဝေထားလျက်သပင်ကိုနောက်တွဲထုံထားသည်အသားမှာမဲတူး၍မျက်နှာပြတ်တက်တာနှင့်အစီပြတ်နေလေသည်နှာခမ်းတူတူကိုစုလျက်ထားရာစိတ်လေးတောက်လာသဖြင့်စိတ်ကြီးချွတ်တက်အောင်မဲပြန်နေပုံမျိုးတည်တော်ကအမေဘက်မှတူမတယောက်ရောက်လာသည်အတန်ကြာ၍တယောက်ပြီးတယောက်အခုနာသူဆွေးကြည့်ကြသည်ညီကိုမောင်နှမတဲတွင်ဘုံမတယောက်သာအခုအားကြည့်နေနိုင်ကအကိုအမညီမများမှာတစ်ချက်ကြည့်ပြီးအဖက်မလုပ်ချင်သလိုခြာကနေလှည့်သွားကြကုန်သည်တော်မှာစစ်စစ်ရဲရဲနေရတယ်မဟုတ်လားဒီမှာနေခဲ့ပေါ့ဒီမဲ့တော့အိမ်လောက်ကလွဲပြီးပင်ပင်မမလှုပ်เสียရမရှိဘူးတော်နေတော့တော်သူမြို့နေတော့မြို့သူဖြစ်မှာပေါ့ဒီမှာနေခဲ့ဘယ်နဲ့လဲအခုဘိုးမသည်အခုကိုကြည့်၍လောင်ကျိုက်တဲ့ဖမ်းမိထဲထားသောကျင်းငံအရိုင်းကလေးတစ်ကောင်လိုတနာလာလေသည်အခိုးဤပုံမှန်ကိုစိတ်ပြတ်စွာလဲစိုက်ကြည့်နေမိသည်အခိုးဤမျက်လုံးများသည်ကြောက်ရွံ့ရွံ့ဖြင့်ထွက်ပေါက်ရှာနေသလိုလဲနေလေသည်ချင်းချက်ချင်းဖြင့်ကြုံနေသောတကူလုံးတစ်စိတ်ကလေးမှမလုပ်ဘဲကုန်နေလေသည်အခိုးမှာနည်းနည်းမှနေချိန်မုံမရပေစိတ်ညစ်စိတ်အိုက်ကမဝေခွဲနိုင်သလိုရှိနေလေသည်မိမိရောက်နေသောထဲဝါသည့်ဧကဲ၌ပိတ်ကျက်နေသောအသွန်ဆောင်အိမ်တော်ပရိဘောဂတွေနှင့်လူကင်းရာဖြစ်မိမြုံမဆုံးသည့်လေခွက်ကြီးတဲသို့ပြန်ပြေးကဝဝကြီးအသက်သွားရှူလိုက်ခြင်းသည်အေးမလို့အေးမလို့ဘဲနဲ့ငုတ်တုတ်ကြီးလုံနေသလဲနေမမဟုတ်လားထားခဲ့လေကိုရင်ကြီးကိုရင်ကြီးပဲပြန်အမေအနာတွင်ထိုင်နေသောအမေ၏အကိုဝမ်းခွဲကိုရင်ကြီးသည်အခုကိုကိုင်နေခဲ့ဟုခတ်မှမှပြောချလိုက်ကနေရာမှချက်ချင်းထပြန်သွားလေသည်သူတယောက်တည်းကြံရိတ်ခဲ့သောအခါအခိုသည်မျက်ရည်ပေါက်ကြီးများတပေါက်ပေါက်ကျလျက်လုံလဲမလုံအတန်လဲမထွက်ပေ။ညီနောက်တော့ပြောလာမှာပေါ့အေးဟုအမေကနေသိကအနား၌ရက်ချီနေသောဘူမကိုကဲခေါ်သွားပါကွယ်ဟုပြောလေသည်။ဘူမသည်ကျေနာစွာကြည့်ရင်အနားသို့တဖြည်းဖြည်းလေးတိုးလာလေသည်။ကျောင်းလာအပ်ခဲ့ပြီးအမေကပြန်သွား၍ငိုနေသောကျောင်းသူကလေးကိုချုံမော်သည့်ဟန်မျိုးဖြင့်အနားရောက်လာလေသည်။တမင်တကာပြုံးရမိအပြုံးမျိုးကိုလူတလောက်ကလေးပြုံးကလာလာအခိုးအိမ်ထဲသွားရအောင်ဟုအချိုသားဆုံးခေါ်ငင်လိုက်လေသည်အခိုးသည်အိမ်ရောက်ပြီးတနေ့ထက်တနေ့တသွေးတမွေးဖြစ်လာလေသည်ရောက်စားကားလူလည်းမရိုင်းတော့ပေတဖြည်းဖြည်းယဉ်ကျေးလာလေသည်သူဤအယုတ်ဆိုးသောရုပ်ကိုသူများအထုခိုးကကြည့်ကောင်းအောင်လှုပ်တက်လာသည်ဖီလိန်ပြီးရင်အမတ်တမဲမဟုတ်ဟန်လုံးလိုက်သည်သည်ရောက်စားနေမတူမယုံနိုင်အောင်ဖြစ်လာပုံကတောသူမပြန်မချင်းတောကိုကြောက်နေချင်းပင်ဖြစ်၏အိမ်၌ထမင်းချက်အဝိရှောအိမ်သိမ်းနေထွက်ကနေဝင်မအားလက်အောင်ဒရက်ဆက်တယောက်တည်းကျုံလုံးရလေသည်
အလုံးလုံးနေတော့ဒီကြားထဲကအမေအဆူမခံရအောင်ခေါင်းမပွားအောင်အဝိမပေးအောင်ကြက်ကြက်ဂယုဆိုင်ရသေးသည်ပူမမလွဲ၍ညီကိုမောင်နှမတတိုက်သည်အခိုကိုဆွေမျိုးဆက်တယ်ဆိုယုံသာအတိမတ်ပြုကခက်ဆိုင်စင်းမင်းဆက်ဆံကြသည်အခိုအိမ်ရောက်စားကအမေဤစူပွက်တန်သည်အချိန်ရှိသူ၍ညံစာနေသည်နွားနောက်ကနှင်းတန်းနှင့်တတို့တဲ့တူနေသလိုနောက်ကနေမီးထိုးပြီးတတို့တဖွားဖွားအချမချလက်ထက်လိုက်တင်ပြနေလေသည်အခိုလောက်တာနေရာမကြတိုင်းစူလို့ပွက်လို့မန်လို့မဲလို့နေပေအခုဒီမတက်ချင်လို့မနေရပဲတဖြည်းဖြည်းတက်လာရလေသည်ဘလို့ဟာမှမမသိပါဘူးမလုတ်တလုတ်မြုံစီစီနဲ့အုံပုံအခုကိုစိတ်ဆိုးတိုင်းဒေါသအလျအမေဤနှုတ်ဖျားမှထွက်နေကြစကားဘုံမသည်အခုအားအုံပုံဟုအမေကဘာကြောင့်ပြောမှန်းမသိ၍နားမလည်နိုင်အမေအိမ်ရှိနိုင်စုနေကဲ့အခုကိုနောက်ဖေးသို့အသာဝင်ကြည့်သည့်အခါအခုဒီမိဖို့တကားပေါက်တွင်မိထိုင်ကဈေးပြေးလေးကိုလက်ချားညှဲ့၍နှုတ်ခမ်းနှင့်တိလျက်မငူမယိုငိုင်းတွေးနေသည်ကိုသာတွေ့ရတတ်သည်ယခုတလောအမေဤစုပွဲတန်သည်အိမ်တွင်စိတ်နေသည်အခိုသည်အမေအကြိုက်ချီလိုက်၍အပြောဆိုမခံရအောင်ဂယုတဆိုင်လုံးနေသည်ဖြင့်စူတန်ပွဲတန်အစားအမေဤချီမွန်တန်များကြိုက်လိုင်းလာသည်အခိုသည်ထမင်းကြကြနနချက်တက်သွားပြီးကတ်တလိတ်ဘီးစတိတ်စတူးရိုးစ်ပင်ဖွဖွဲရရချက်ပေးနိုင်သေးသည်အဝိရှောမိဖူတိုင်အလုတ်ကိုပင်မင်းထိုးပြီးမတအောင်ကျင်လေသည်ဒီပစ္စည်းကနောက်ဖေးတော့ဒါကိုအကျန်းဒါကအကျန်းဒါကအနုဟိုဟာကဧဆောင်အတွက်ဒီဘက်ကလည်းကျေမှုနေ၏အိအီအေကန်ထမင်းစာကန်အိတ်ကန်မိဖို့ကန်ရေချိုကန်အိမ်ရှိကနောက်ဖေးအထိသူကြီးသားပဲတိမ့်နေကြရှင်းနေကြပြင်းနေကြလောရဖန်များလုံး၍ဘယ်ပစ္စည်းပဲနေရာတိမ့်၍ဘလို့ကင်ဖို့သုံးရန်မျက်စိတက်လာကလုံးသမျှအပူသေးကြာနာနေကြပြီတနေ့လုံးမနာတဲ့မမောမပန်းလောက်ကိုင်းကညာချင်းအားလက်ခိုက်ရေဒီယိုသတင်းတန်နေညံနေသောမိတထိန်ထိန်အောင်၌အင်ကြီးဤတင့်တဲ့သောစက်တရေမင်္ဂလာအဖျားဖျားနှင့်တစားစင်ထားသည့်အတုံးအဆောင်ဆူဆူကိုငေးရှူစားကအထက်တန်းစီစဉ်ကိုစုံရီမက်တရေကြနေမိတော်သည်အခုဒီတောကိုလုံးလုံးကြီးမေးထားလိုက်ပြီတက်နိုင်လျင်တောကလာနေတာကိုသူများမပြောနဲ့ကိုဟာကိုပင်ပြန်မမှတ်မိချင်တော့ပဲမင်းကတော်ဆိုးကတော်တတိကတော်တွေအဝင်အထက်ရှုပ်လာတော့အရင်ကြီး၌သူတို့ကိုမြင်ရတိုင်းနောက်တုံးကစိတ်မကူးစဘူးအထူးထူးအဖုံဖုံစိတ်ကူးရင်ကြီးရာအပြက်ပြက်နှင့်ကတော်ဆဲပါတပားပါဖြစ်ရင်မေးစိတ်ထဲ၌မှန်းထားပြီးပြီအခုဤနားထဲတွင်အုတ်တဲ့ဖရာတလုံးတည်းငကစင်ထားရမှာအခုဆိုရင်လက်ထဲ၌ကြံစစ်ကွင်းဆုလက်ကောက်တဖက်ငါးရံနေဖြစ်နေကလက်တကြွေ၌စိန်ချဲလက်စုတကွင်းဝေထားပေးသည်အခုဒီလက်ထဲကရွှေလက်ကောက်များနဲ့စိန်လက်စုကိုအမတ်ဆုံးဖြစ်သည်အလုံးဘလောက်ပင်မန်းပင်မန်းသူ့လက်စုနဲ့လက်ကောက်ကလေးတွေကိုကြည်လိုက်ရရင်အမောကိုပြေးသွားလေသည်အလုံးလုံးနေရင်လက်ထဲ၌လက်ကောက်တွေတကွင်းနဲ့တကွင်းရွှေရွှေချင်းရိုက်တန်သည်နားထဲ၌စိန်လက်စုမှဝင်းကနေပြက်ကနေရောင်စုံတစ်ဖက်ဖက်လက်ထွက်လာခြင်းကိုငန်းငန်းတန်နှစ်သက်လွန်၍တခါတရံလက်ကိုတမင်မင်ခါလျက်မျက်စိအာယုံခန်းစားကြည့်ရနေသည်တော်မာနေတုံးကဥစင်ဒေါ်ထေတည့်ရက်ထဲလုံးကြီးတထဲဝေးရဖို့အရေးနှွေပအောင်စောင့်နေရသည်မြို့ရောက်မှကိုဘော်တွင်ထိုပရက်ကိုလစ်မနစ်ဟော့တစင်ဟော့တစင်ထဲလဲဝေးရတာအင်ကြီးကိုလည်းဟာရှင်ကာစင်ပတင်းမှ BA ပဒုံမှကိုဇာနုနုလေးတက်သည့်ပုံတော်ပုံကတမျိုးဒါမှမဟုတ်ဝိုင်းရှန်သားပန်းထိုးတနည်းကိုတထဲကြအလျံပဲလဲဖယ်ဝေးနေရသည်ဘာလို့သေးသလဲအတောင်ဆုံးတော့ပြန်ဖို့ပဲရှိတော့တာကသူ့အတိုက်သူ့ကျမသူ့ဖန်တီးနိုင်ရဲ့အတွက်သူ့ထက်အသက်ကြီး၍အယုတ်ဆိုးလာတော့မယားကြီးရှိဘူးသည့်တတရာတန်းအမိန်တော်ရရှိနေဥဖို့ဥထံမေတ္တာစာပြန်လိုက်ခြင်းဖြင့်မင်းကတော်လောကကိုတူပြိုင်တော်မီဘူမနှင့်အခုမှတခန်းထဲနှစ်ယောက်အိတ်ကြရသည်ဘူမသည်မအိတ်ခင်ចောင်းစာများကိုចက်မှတ်နေ၌မယိုးမယွဖြစ်နေသည့်အခုအမူယာနှင့်ဇပွဲကုံနာရည်တည်ရည်တည်လာလုံးနေပုံကိုတမင်မသိခြင်းရောင်ဆောင်ကဆွဲပြီးစာချက်ချင်းကြက်နေတတ်သည်ခိုရီစားမထားခင်ညများကဘူမထံ၌ဖျားရှိခိုအမြဲတတ်သည်ဘူမဖျားရှိခိုချပေးတာကိုလိုက်ကြက်မှတ်သည်ညများဆိုလျင်သူတို့အိတ်ခန်းမှာဖျားတန်တရားတန်တူတူထိုးနေပေသည်အခန်းထဲ၌ညာတိုင်းကြားရမည့်ဖျားရှိခိုးတန်အစားအခိုဤရည်စားစာကြောင်းနေတန်ထွက်သည်ဘုမစာကြက်ပြီးလျင်မနက်ကဈေးကရခဲ့သောစာကိုညနေဘက်၌ဘုမအားစာပြန်ရေးခန်းရသည်ညနေဘုမကြောင်းကအပြန်၌ဘုမကိုစာဖတ်ခန်းရလေသည်အခိုသည်ဘုမကိုအမျိုးမျိုးချော့နေပေသည်
လူတစ်ဖက်သားကိုတနာတက်အာဏာတက်သောဘူမာမှာအခုညီတောင်းလျင်တက်နိုင်တာလုပ်ပေးရန်ဝါသနာကြီးသည်ဘူမာကိုလက်ကင်ဘဝလှလာဖဲပြအပွင့်ရရောင်ဆုံးရေမွေးပေါင်းနာတို့နှင့်အခိုကအမျိုးမျိုးလက်ထိုးသေးသည်ဒီလက်ကင်ဘဝကဘယ်ကရလာတာလဲဟုဘူမာကမသိငါသလိုစစ်ဆေးသည်အခိုဈေးကပြန်လာတိုင်းအမေကိုဈေးဖို့တွက်ပြရပြီးပိုတဲ့ပဆံကိုပြန်ပေးရစမြဲဖြစ်၍အခိုလက်ထဲ၌ပဆံမရှိနိုင်ကြအစင်းသည်သူကအခုကိုပေးတဲ့လက်ဆောင်ပါအခုမကင်ပါဘူးဘိုမကင်ပါဟုအတင်းစုပေးလေသည်အခုကိုဟိုကပေးတဲ့လက်ဆောင်ဘာလို့ယူရမှာလဲဟုခါတိစွာညင်းလိုက်လေသည်လက်ကင်ဘဝလက်မခံလျင်ဘိုးကလေးတွေညှက်တထားသောလက်ပြတောင်ဖဲပြအပွင့်ကြီးကိုပေးပြန်လိုက်လေသည်ဒါကသူကအမှုနိုင်လို့ရတဲ့ပတ်စံတွေသုံးဖို့ပေးလို့ဘိုမအဖို့အခုဈေးကဝယ်လာတာယူထားနော်ဟုမငင်းနိုင်တဲ့နီးကိုပြောကလက်ဆောင်ပေးတတ်သည်အခုပတ်စံယူတာမချက်ဘူးလားဟုဘူမကငွေဖောနေသောအခုကိုမကောင်းထင်စိမ့်နေပြောလေသည်အခုကမတောင်းပါဘူးသူကအတင်းပေးတာအခုမှရွှေနဲ့စိမ့်နဲ့ဟာသူသိသားပဲအထင်မသေးပါဘူးဘူမသည်လက်ပေါ်မေးထောက်လျက်အခုအားဘလို့ဟာပါလဲဟုသောအကြီးနှင့်စူးစမ်းကြည့်နေလေသည်ဘလို့ဟာမှန်းသိတယ်လို့လို့မသိတယ်လို့လို့တော့ရှိသည်ဘူမသည်အခုလာပေးနေသောလက်ဆောင်များကိုမယူရင်လည်းမကောင်းတတ်၍ယူရကလက်ဆောင်ကြောင့်ထူးခြားခြင်းတော့မပြလိုပေဘူမဤဝေယဝိဆကိုဘူမအကြိုက်ဘူမအလိုကျအလုံးထက်အထူးပိုကူးဆိုင်လုပ်ပေးလေသည်ညီကိုမောင်နှမတဲတွင်ဘူမဘက်ကကြီးမျက်နှာလိုက်လွန်းသဖြင့်အခုကိုအလုံးအမြင်ပြီးကန့်နေကြပေသည်ငါမုံမှကြောက်လိုက်တာဟုဘူမသည်စိတ်ထဲကတွေးသနာမိနေတော်သည်တနေသောညာ၌ဘူမသည်အခုအားစာရေးပေးနေစဉ်တဖက်အိမ်ကတရောတန်သည့်အခန်းထဲသို့လွင့်စင်လာလေသည်ဘူမသည်စာရေးရာမှရက်ဆိုင်လျက်တရောတန်ကိုနားဆိုင်လိုက်သည်ထို့နောက်ချွဲလိုက်တာဟုဆိုကစာကိုဆက်ရေးလေသည်အခုလည်းဘူမဤငုံနေသောမျက်နှာကလေးကိုငေးဆိုင်ကြည့်နေရင်ဥမျိုးလာကခိကနေရဲလိုက်သည်ခေတန်ကြ၍ဘူမသည်မျက်လုံးကြီးများလှန်ကမော၍ကြည့်သည်အခုတရောထိုးတာဟိုဘက်အိမ်ကဦးကြီးဦးတင်လေးရဲ့တူမောင်မောင်တဲ့ဒေးတရဲကဟိုက်စကူးကျောင်းမှာကျောင်းအိတ်ကျောင်းစားလာနေတာအခုကျောင်းကပြောင်းလာပြီးဦးကြီးတို့အိမ်ကကျောင်းတက်နေတယ်စေတန်းဘိုမသည်အခုဤပြောပုံဆိုပုံမျက်နှာပေးကိုသိမ့်မကြိုက်ပေထို့ကြောင့်မြင်သားပဲဟုရိုးဖြောင်သောအတန်းဖြင့်တူတူပြောကစာရေးရန်ကောင်းပြန်ငုံလိုက်လေသည်အခုသည်ကြားရသောတရောတန်နှင့်ပတ်သက်၍ဘိုမအားစာရန်စဉ်းစားသည်ဤဘုံမကိုဘယ်တော့မှကြည်စည်၍မရပေစာ၍မရသူ့အရေးသူ့အကဲကြည်ခါစားတတ်မှနေရကြမည်စိတ်အခမ်းမသိလျင်စာမရေးဘဲနေမည်ဆိုသောကြောင့်ထိုအကြံကိုလက်လွတ်လိုက်ကရေးလက်စားစာကိုဆက်ရသည်မောင်နဲ့တွေ့ပြီးကလေးကနှမမှဒီစိတ်သာဘုံမသည်အံ့အားသင့်လွန်၍ပြောသည့်အတိုင်းလိုက်မရေးဘဲအခုမျက်နာကိုဇက်ခနဲမောကြီးကအခုဟာကလည်းအမျိုးမျိုးပဲမနေ့ကစာကတော့နှမတွေ့ဖို့စိတ်ကူးပါတယ်မလစ်သေးလို့ပါကြံမအောင်မယ်စောင့်မအောင်နဲ့ဒီနေ့စာကြတော့လဲတွေ့ပြီးကလေးကနဲ့ဘယ်နဲ့ဟာတွေလဲမျက်စံပြူးပြူးဖြစ်သွားခြင်းကိုမြင်မြန်ရုပ်သိမ်း၍ကောင်းရှုပ်သွားသည်ဟာအခုသည်ဟိုရောင်ဒီရောင်လုပ်ပြီးနောက်ဆုနေသောနှာခမ်းကိုတင်းတင်းဆုပြီးပါးနှစ်ဖက်သာပြုံးဖြဲထားသောခေါင်းကိုငိတ်လဲငိတ်ဤရမ်းလဲရမ်းလိုက်ဤဘာလဲလို့ဘုမကမျက်မှောင်ကုတ်ကမေးထိုးမိလိုက်ပြန်သည်သူနဲ့တွေ့ပြီးပြီအဲ့ဒီတော့အဲ့ဒါကိုသတိရပြီးပြန်ရေးလိုက်တာအခုဟာကတော့မနေ့ကစာမတိုင်းခင်တွေ့ကြတာကိုစိတ်ကူးပြီးတစ်ခါပြန်ဖို့ခြင်းလို့အခုစကားမဆုံးခင်ဘုမသည်ဆုံးအောင်နားမထောင်ခြင်းဟန်စိတ်မရှိတဲ့တကယ်တည်းရှုပ်လိုက်တာဟုဆိုလိုက်လေသည်အခုတော့အငေါခံရသေးတာပေါ့လေမကြုံဘူးတော့ဘိုးမဘယ်နားလဲပါမလဲဒါမျိုးဆိုတာတွေ့ဘူးကြုံဘူးမှလဲဟိဟိမပြောရဲပြောရဲဘိုးမအာမကြည့်ပဲမကြည့်ရဲတလို့လို့ပတ်ချွဲနှက်ချွဲအမူယာနဲ့ပြောရင်ခေါင်းကိုပုတိုဝင်ထားလျက်ထားရိုက်လျင်ခံလိုက်ရမိဟန်ဘိုးမကိုမျက်လုံးတစုံတည်းခိုးကြည့်နေကလက်နှင့်မျက်နှာတစ်ချမ်းကိုကွဲအုပ်ထားလိုက်လေသည်တွေ့ဘူးကြုံဘူးတော့ဘာဖြစ်တယ်လဲအမေလာလာသေးတော့ကြက်ကြက်ချင်းတွေ့နေယောက်ျားဆိုတာမယုံရဘူးလို့သူပဲအရေးခိုင်းပြီးတော့ဟင်းအခုဒီကြောက်ချင်အောင်ဆောင်နေရမှာငကိုအတိုင်းပြန်နေလိုက်ကမိမဆိုတာဒီလိုပဲရေးရိုးရေးစင်ရေးရပါတယ်လို့ပြောနေတာကြက်ပါပြီးတော့ဘုမရေမယုံရရင်အတွေ့ခံပါမလားတွေ့တော့ဘာလုပ်တယ်လဲဘုမစုခနဲ့မေးလိုက်ပုံကိုအခုကြီးစိတ်ထဲတွင်ထောင်းသွားလေသည်အပြိုပဲဖြစ်နေပြီအခုတက်တီခလေးစိတ်ကလည်းမကုန်သေးဘူးဒါမျိုးဆိုတာတိတ်တိချင်းတိတ်နာထောင်ချင်းမျိုးရှိမှမိမလည်းကိုကရှက်တယ်လို့ဘာလို့နဲ့ပြောဖို့ကောင်းတာအခုတော့ပလိတ်စစ်စစ်နေတဲ့မေးပုံကငေါက်ဆက်ဆက်နဲ့
အခုသည်တွင်ရင်စိတ်ပေါက်ပေါက်နှင့်ရွယ်လာရန်ဥဒဲကရလာလေသည်လမ်းချအမိုးကိုလှမ်းကင်ထားသောပူမသည်ကျောင်းဘက်သို့ကြည်နေလေသည်ညနေကျောင်းစင်းချိန်ဖြစ်၍ကျောင်းထံမှကျောင်းသူများထွက်လာကြသည့်အထယ်တွင်ပေါက်ပေါက်ကိုလိုက်ရှာကြည့်နေလေသည်ငါးထန်းအခန်းပေါက်မှကျောင်းသူကလေးတစုထွက်လာကြရာပေါက်ပေါက်ကိုမတွေ့၍ပေါက်ပေါက်ကလည်းကြာလိုက်တာဟုစိတ်ထဲကညည်းညူရင်းညီမငယ်ထွက်လာမည့်အပေါက်ကိုမျှော်ကြည့်နေပေသည်ထို့အခါလက်များလှုပ်သွားအောင်ခက်ရွယ်ရွယ်လူငယ်တစ်ယောက်သည်ဘိုင်းစကယ်ကိုဘရိတ်အုပ်၍ဘိုင်းစကယ်ပေါ်မှအမိကိုဖမ်းဆွဲကင်လိုက်သည်ပူမသည်အတန်လာရာဘက်သို့ချက်ချင်းလှည့်ကြည့်လိုက်၍လမ်းချတစ်ဖက်ရှိဘိုင်းစကယ်ပေါ်မှလူငယ်နှင့်မျက်နှာချင်းဆိုင်မိကြသည်။မောင်ကိုညာတယ်နော်။မောင်ဖြင့်ညာကဒုက္ခခံပြီးစောင့်နေလိုက်တာစဉ်းလာမလားလို့တက်တက်နှိပ်စက်တာလား။ပူမသည်စကားဆုံးသွားသည့်အထိမျက်လုံးပြူးကြည့်နေပြီးနောက်မျက်မှောင်ကုပ်လိုက်ကအံ့အားကြီးတင်သွားသည်။လူငယ်မှာတစ်ဖက်အိမ်မှဘာကြီးဥတည်လေးတူမောင်မောင်ဖြစ်၍ပြန်ပြောစရာစကားရှာမတွေ့သလောက်ကြက်သေးသေးနေလေသည်။မိမိထံမှအဖြေကိုတောင်းခံဆောင်လင့်နေသောမျက်နှာဘေးမှာဘဲထီအောင်များရင်းနှီးစွာပြုံးပြထားခြင်းကိုစိုက်ကြည့်နေ၍သာအထင်ရှားမြင်ရခြင်းဖြစ်ပေသည်။"အိုး၊ဘာတွေလာပြောနေတာလဲ"ဟုပြန်ပြောရသေးစဉ်ပေါက်ပေါက်မှအနားရောက်လာ၍ဖြက်ခနဲပေါက်ပေါက်ဘက်သို့လှည့်ကြည့်လိုက်သည်။မောင်မောင်လည်းလမ်းချအမိုးကိုလွတ်လိုက်ကကြပြကတိဘိုင်းစကယ်ကိုတုတ်တုတ်ကြီးနင်းထွက်သွားလေသည်။"ဟဲဟဲမမနော်"ပေါပေါသည်လမ်းချပေါ်မတက်ခင်ကြောင်ဆက်ဆက်မဲရွယ်ပြောနေသဖြင့်တက်ပါဟုငေါလိုက်မှလမ်းချပေါ်သို့တက်ထိုင်သည်ပူမသည်ပေါပေါဘေးတွင်တက်ထိုင်ရင်းမောင်မောင်ကိုဒေါ်ပေါပေါဖြင့်လူပွားဝါလိုက်တာဟုပါဇက်ကထွက်သွားလေသည်ပေါပေါသည်ပူမဘက်လှည့်ကြည့်လျက်ညနာကြီးရှိခေါကျူးဖြင့်ကိုဘကိုရီးသားထားပြီးလူများကိုလူပွားဝါတလေးပါလေးနဲ့ဟုဆိုနေလေသည်လူချင်းပူးထိမနေအောင်စောင်းအောက်ခွာသွားလျက်နှက်ခမ်းစုထိုင်နေသည်တယောက်ကိုခံပြင်းနေရသည့်အထက်တယောက်ကခံပြင်းစရာဆွဆွဲနေပြန်ခြင်းကိုမခံမရနိုင်ဖြစ်လာကလန်ချားပေါ်ပင်သတိမထားတော့ပဲခက်ကြကြဲအော်ပြောမိသည်နင့်ပြောတာမဟုတ်ဘူးဟဲ့ပေါပေါသည်မျက်စောင်းတစ်ချက်ထိုးလျက်အမေကိုတိုင်မဲဟုမျက်နှာတစ်ဖက်လှည့်၍ပြန်ပြောလေသည်ဘိုးမနှင့်ပေါပေါမှာနှစ်နှစ်ကြီးနှစ်နှစ်ငယ်ဖြစ်တော်လဲမတိမ်မယိမ်ရွယ်တူလိုပင်ထင်ရသည်တယောက်နေတယောက်အလိုမကျလျင်ရမ်းဖြစ်နေကြတော့လေရမ်းဖြစ်ရမဟုတ်တာကိုရမ်းဖြစ်ချင်ရမလားဟုလမ်းတစ်လျှောက်လုံးပူမကစိတ်ဆိုးလာလေသည်အိမ်ရှိရောက်လျင်ပူမသည်လမ်းချပေါ်မှဥအောင်ရင်ဆင်းလိုက်ကကြောင်းရှိနိုင်ဖြစ်လာသည့်ကိစ္စကိုအခုကိုပြောပြခြင်းသောဖြင့်အိမ်ထဲသို့ခတ်သွက်သွက်လမ်းဝင်လာလေသည်ပခုံးမလွယ်အိတ်ကိုထမင်းစားကန်းစပွဲပေါ်တွင်ဖြုတ်တင်ခဲ့လျက်နောက်ဖေးသို့တန်းဝင်သွားသည်နောက်ဖေးမိဖို့တဲ့တွင်အခုကိုမတွေ့၍စိတ်ထားသောနောက်ဖေးတကားကိုသွားတွန်းလိုက်ကအပြင်ဘက်သို့ကုန်းကြည့်လိုက်လေသည်လာလာကြပြကြရခေါင်းကိုနောက်ပြန်ယုံလိုက်ရကမမြင်ရအောင်တကားရွက်ကိုပြန်ဆွဲစီလိုက်ရသည်အခုသည်နောက်ဖေးလမ်းဘက်ထွက်၍ငါးကြော်နေခိုင်အနားတွင်ဘိုင်းစကယ်ကိုမှီရက်နေသောမောင်မောင်နှင့်စကားကောက်နေကြသည်လက်ဆက်တော့ဒီလိုကိုဟူအတိတ်ပဲတည်သွားကပူမသည်မျက်စိထဲတွင်မိဝင်းဝင်းတောက်သွားကတစ်ခုလုံးတစ်ဆက်ဆက်တုံလာလေသည်ဒေါသကြောင့်ဘာလို့ရကောင်းမှန်းမေမတွေ့တတ်အောင်ပူထူလာလေသည်ရမ်းမုံမိကြကွဲပေါက်သွားသောဒေါသကိုချုပ်တီး၍မရနိုင်အောင်ဖြစ်လာလေသည်သို့သောထိုဒေါသကိုပြန်၍အနိုင်နိုင်ချုပ်တီးလိုက်ကသူ့ကြံနေသူနောက်ဖေးမှအိမ်ရှိသူပြေးထွက်လာခဲ့လေသည်စပွဲပေါ်ကလွယ်အိတ်ကိုကောက်လွယ်ပြီးအိမ်ပေါ်တက်ရန်လှေကားတစ်ကိုတထစ်ကျော်လှမ်းပြေးတက်နေလေသည်လှေကားထိတ်၌အမေနှင့်သွားဆောင်၍အသာကိုရှိန်တက်လိုက်ကပေါက်ပေါက်များတိုင်သေးသလားဟုမျက်နှာကဲခက်ဆဲစာမေးပွဲဖြေနိုင်ရဲ့လားဟုမေးလိုက်တော့အမေဤမေကွန်းကိုဖြေနိုင်ပါတယ်အမေဟုဆိုကကြာကြာမဆိုင်ပဲအိတ်ခန်းထဲသို့တန်းဝေခဲ့လေသည်ပူမသည်အခန်းတကားကိုကြက်ထိုးပိတ်လိုက်ကလွယ်အိတ်ကိုကရင်ပေါ်သို့ပြစ်တင်လိုက်လေသည်မျက်မှောင်ကြီးကျုပ်၍ဟိုဒီဒီကြည့်ပြီးလျှင်အခိုဤဂရင်ချီရင်ဘက်သို့မှု့ရာကိုလှန်လိုက်ကတော်ရဲကိုကောက်လျက်အခိုဤတစ်တာကိုသွားဖွင့်လိုက်လေသည်တစ်တာထဲတွင်ပြောင်းဆန်အောင်မှွေနောက်ကြည့်လိုက်ပြီးနောက်ထမိန်ပုံအောက်မှအဝိထုပ်ကိုအပြင်သို့ထုတ်လိုက်လေသည်အခိုသည်ရီးသားစာများကိုဒီအထုပ်ထဲ၌ဖွက်ထားခြင်းကိုသိသဖြင့်အဝိထုပ်ကိုဖြေကအထဲကစာတွေကိုရှောက်ရှာလှန်လောကြည့်လေသည်အမိတော်ရဥပုပ်ဦးထံမှစာများကိုသာတွေ့ရပြီးဘာမှထူးထူးခြားခြားမတွေ့ရ၍စာတွေကိုပြန်ထည့်ထုတ်လျက်တစ်တာထဲမှပစ္စည်းတွေကိုအကုန်လုံးအောက်သို့ချကာကြည်ပြန်နေသည်တစ်တာထဲမှပစ္စည်းများအလုံးကုန်သွားလျင်တစ်တာ၌ခင်းထားသောစက်ကူမှဖုမှုနေ၍စက်ကူကိုဆွဲလှက်ကြည့်လိုက်သည့်အခါစာရွက်ပန်းရံခောက်ကလေးတွေတစ်ထပ်ကြီးပေါ်လာလေသည်ဘုံမသည်ဒေါသမှုနေ၍အချိုးကျအောင်ခောက်ထားသောစာကားကိုရုတ်တရက်ဖြေမရနိုင်ပဲကြံ့ကြာနေကမင်းနဲ့စူးစမ်းပြီးဖြေဖွင့်ကြည့်ရသည်ဘုံမသည်ခေါင်းကိုလည်းတစက်စက်ညှိ၏အံကိုလည်းကျိတ်၏တစောင်းပြီးတစောင်းလည်းယူပြီး
ဖွင့်ဖက်ကြည့်နေမိသည်။မောင်မောင်ဤစာများကိုအခုသည်ဘူမအားလာမပြရဲပဲတိတာတဲ့တွင်အလုံးအချုံသိမ့်လျက်ဘူမအားမလိမ့်တပတ်နှင့်အမိန်တော်ရထံသို့ရေးခိုင်းသလိုလိုဖြင့်လဲမောင်မောင်ထံသို့ရေးပြန်နိုင်မုံတွေကိုမောင်မောင်စာများဖတ်ရမှသာရှင်းသွားလီတော်သည်မောင်မောင်ကိုအခိုကဘယ်ပုံပြောမိမသိမောင်မောင်ထံမှလက်ဆောင်များသာမကဘူမတောင်းသည့်ငွေကိုပါမရရအောင်ခဲခဲရင်ရင်ရှာပေးရလိုက်ကြောင်းဖတ်ရသည်တစ်ချက်ခုံးနှစ်ချက်ပြတ်မိမိကိုအတုံးချခြင်းဖြင့်ယခုတလောအခိုဤလက်ထဲ၌ငွေစရွှေနေပုံမှာစာဖတ်ရမှာပင်အမှန်ပေါ်ပေတော့သည်မောင်မောင်ဤလက်ဆောင်တွေကိုမောင်မောင်မြင်အောင်အတုံးပြုဖို့မလိမ့်တပတ်လှည့်ပြားခဲ့သောအခိုအားပြေးပြီးဓာနှင့်နှုံနှုံဆင်းလိုက်ခြင်းအောင်ဒေါသထောင်းကနေထလာလေသည်တွေ့ဖို့ရကြမအောင်မယ်မချောင်သိလို့ပါပဲဟူမိမိအားရေးခိုင်း၍ရေးပေးလိုက်သောစာများမှာမမအတွက်ဖြစ်မှန်မရိပ်မိခဲ့။ကျောင်းရှိတွင်သူ့ရည်စားလိုပပိုင်းနေနိုင်ပြောနေပုံလောက်ရှက်စရာကောင်းတာလည်းမရှိ။ဒီကိစ္စတွင်မိမိသာအလှည့်ခံရသည်မဟုတ်ပဲမောင်မောင်မှအနှံ့ခံရသည်။ဒီတရားကိုဘလို့စီရင်ရပါမလဲ။ဘုမသည်တပြင်းကြီးချလျက်စာများကိုနေရာမပြတ်ပြန်ထားကအဝိတွေထည့်ပစ်လိုက်ပြီးတစ်တာကိုစောင့်ပိတ်ချလိုက်သည်။ကျောင်းကပြန်လာသည့်ညနေဆောင်မှညအချိန်ထိဘိုမသည်အခန်းထဲကမထွက်ပဲခေါင်းကိုက်လိုဟုအကြောင်းပြကအိယာမမထဘဲရှိနေလေသည်ဘိုမကိုထမင်းစားလာခေါ်သောပပောက်သည်ထပါမမရဲ့အမေကိုမတိုင်ပါဘူးဟုချော့လာချည်သည်ဘိုမလည်းစိတ်ပေါက်ပေါက်နှင့်အော်ငေါက်လွတ်လိုက်လေသည်အမေကဆေးလာတိုက်ချင်းကိုမတောက်ချင်းတောက်ချင်းနှင့်ထားတောက်လိုက်ရသည်ဒီကိစ္စကိုအမေအားပြောရကောင်းမကောင်းစဉ်းစားကြည့်သေးသည်အမေကိုမပြောခင်အကြောင်းစုံသိရအောင်မိုးချုပ်ရန်သာအလိုရှိနေလေသည်အခုသည်အလုံးများပြီးစီးပြီးနောက်အိမ်ပေါ်သို့မတက်ရဲပဲဘုံမနာသို့မလာဝင့်အောင်ဖြစ်နေလေသည်မောင်မောင်ကအကြောင်းရှိတွင်တွေ့ခဲ့ကြောင်းလာပြောမှမိကြတော့မှာပဲဟုအမေကကိုပြေနှစ်ကိုနေမထီထိုင်မထီဖြစ်နေလေသည်အလုံးကိုဖြောင်းအောင်မလုံနိုင်တော့ပဲရှင်ထဲကတတိတိခုန်နေသည်ဘိုးမကျောင်းကပြန်လာကလေးကအခန်းထဲမှမထွက်လာ၍တာပြီးအနေရအထိုင်ရချက်နေတော်သည်အခိုသည်အိတ်ချိန်ကြမှာပင်မရေတရေနှင့်အခန်းထဲသို့ဝင်လာခဲ့လေသည်အခိုကိုတစ်ချိန်လုံးစောင့်နေသောဘိုးမသည်အခိုဝင်လာတာမြင်သည်နှင့်ကတင်းပေါ်မှငေါက်ခနဲထားလိုက်ကအခန်းတကားကိုပြေးပိတ်လျက်အခိုနှင့်မျက်နှာချင်းဆိုင်လာရက်သည်ကဲမှန်မှန်ပြောမလားမပြောဘူးလားဒါပဲသိချင်တယ်ဘာများလဲဘိုးမရဲ့ဟုမသိချင်အောင်ဆောင်းထားသောမျက်နှာနှင့်ပြောပင်ပြောညာမျက်နှာတော်တော်ပြတ်နေသည်ဘာများလဲလို့များမေးရသေးသလားဘူမနဲ့ပတ်သက်ပြီးမဟုတ်တာတွေလုပ်နေတာကိုဟာကိုမသိဘူးလားဘာလုပ်လို့လဲဟုအခိုကမျက်မှောင်ကုတ်ကအခိုင်အမာပြန်ပြောပုံကိုမချုပ်တီးနိုင်အောင်ဒေါသထွက်လာလေသည်ဘာလုပ်လို့လဲဟုတ်လားဘာလုပ်တယ်ဆိုတာအမေကိုပြောပြလိုက်အောင်မေဘူမသည်ဒေါနေမောနေအခန်းဝါသို့လျှောက်သွားကတကားချက်ကိုချရန်လှမ်းအဆွဲဘူမအနာသို့အခိုပြေးလာကဒူးထောက်လျက်ဘူမဤချက်ထောက်ကိုဖတ်ပြီးလျင်ဘူမရဲ့ရှ िख ိုးပါရဲ့ပြောဆိုပြောပါမယ်ဟူထိတ်ထိတ်ပြပြတောင်းမှန်နေလေသည်ဘူမသည်တကားချက်ကိုမဖွင့်သေးပဲကိုကိုပြန်လှဲ့ကအခိုအားစားတော့ဝါတော့မလောက်ကြည်ကကဲပြောအကုန်ပြောဟူခတ်အုပ်အုပ်ပြောလိုက်လေသည်အခိုသည်ကြမ်းမြင်သူခေါင်းဆိုင်တွေကတခုမပြောတုံနှိပါဝေလုံနေခြင်းကိုမေးတာပြောလေဟုထပ်ပြောလိုက်သောအတန်မှာကျဲသွား၍အပြင်ဘက်ကကြားမှာကိုတုံသွားလေသည်ပြောမယ်ပြောပါမယ်ဘူမရဲ့ပြောရင်ဒေါ်လေးကိုတိုင်မှာပဲလားဟင်မှန်တာပြောဘာမှဖုံးမထားပဲဖြစ်တဲ့အတိုင်းအကုန်ပြောမပြောရင်အခုတိုင်လိုက်မယ်ဘူမရှေတွင်အခုစိတ်အိုက်နေပုံမှာအကြက်အတီးကြား၍ထွက်ပေါက်ရှာမတွေ့သလိုမျက်လုံးကြီးလည်နေကအိမ်ရောက်စားကဖြစ်နေပုံအတိုင်းတပုံနဲ့ပြန်မြင်ရသည်အကြောင်းမှမပြောသေးခင်မိမိအားမော့၍အတနာခံသလိုကြည့်နေပုံများလဲတယောက်နှင့်တယောက်တွေ့ကြစဉ်ကကြည်ပုံရှုပုံမျိုးအတိုင်းပြန်တွေ့ရသည်ခိုကိုရမယ့်တကောင်ကျွတ်အာခိုကြည့်အတနာခံကြည့်အကြည့်မျိုးကိုကျင်နာသွားခဲ့မိဘူးသောမြေတာတက်ခံသည့်ဒေါသဖြစ်နေသည့်ကြားထဲမှပင်ပေါ်လာခြင်းနေသေးသည်ဘုမဤမိဝင်းဝင်းတောက်နေသောမျက်လုံးများသည်နောက်ထပ်ထွက်เสียဒေါသများကုန်ခန်းသွားသကဲ့သို့တည်တည်တသာကြီးပြော့မေးသွားကလောကကြီးတွင်အဆိုးဆုံးမသတိစရာအကောင်းဆုံးအညဉ့်ညမ်းဆုံးကိုလာလာကြီးတွေ့ကြုံရမှန်တနှုံနှုံခန်းစားလျက်ရှိနေသည်ဘိုမရဲ့အခုမှပါတယ်ဘိုမကိုဒီလိုလောက်တာခွင့်လို့ပါအခုမှအခက်တွေ့ရနဲ့ကြံရမရလုံးမိပါတယ်ဘာအခက်တွေ့လို့ဒါမျိုးလောက်ရတာလဲဟုမေးလိုက်ချင်တော့လဲဆက်စုပ်အာကြီးချင်းကြောင့်စိတ်ကုံကမျက်မှောင်တွူလျက်ရိုရှာစွာစိုက်ကြည့်နေလေသည်အခုသည်အမှန်အတိုင်းဖွင့်ပြောဝန်ခံတော်မူဟုစိတ်ပိုင်းဖြတ်ကဣန္ဒြေရရနှင့်မျက်ရည်များကိုလည်းထိန်းရင်းအတန်မပြတ်စူးစမ်းပြီးပြောပြလေသည်အခုလေဒီအိမ်မှာသာလာနေတာအခိုင်းစေထင်မှကြောက်လွန်းလို့ဒေါ်လေးတူမဆိုတာလဲမယုံမဆိုးလွန်းလို့အိမ်မှာအခုတော့ကိုင်းအခုလက်ချေကြီးပဲဆိုတာယုံအောင်ပြောမိတာနဲ့အခုစီမှာသူကငွေချီတယ်
အခုလည်းအကြံရကြက်နေတော့တနေ့မောင်မောင်ကဈေးမှလိုက်ပြီးဘုံမကိုစာပေးပေးဖို့တောင်းမန်းနေခိုးလဲအကြံရပြီးသူစီကစာယူလာခဲ့တယ်ဘုံမကိုမမောင်စီပါစာရေးခိုင်းပြီးစာပြန်ပေးလိုက်တယ်နောက်မောင်မောင်စီကဘုံမအယူနဲ့ငွေတရာတောင်းပြီးဟိုကိုပြန်ပေးလိုက်ရတယ်ဘုံမသည်ကြားရချက်စိုးဝါလာ၍ခွန်အားကုန်ကရိမ့်ရိုင်လာတော့တကားနာမှာအနိုင်နိုင်လှမ်းလာကကဒင်ပေါ်သို့ပြစ်ထိုင်ချလိုက်သည်ဒါကြောင့်အမေကအုံပုံးလို့ပြောတာကိုဟုအတိတ်ပဲအနက်ထင်လာလျက်လူကက်ခက်ကောင်းသောမိခင်၏အသိဉာဏ်ကိုလေးစားမိကြသည်အခိုသည်ရှေးရှောက်မဆက်တော့ပဲငုံကာမျက်ရည်တပေါက်ပေါက်ကျနေလေသည်အမှန်ပြောရမည်ဆို၍အမှန်တွင်ရဲရဲကြီးဖွင့်ပြောခြင်းဖြင့်အပြစ်မှချမ်းသာပေးရန်တိုးလျိုးဝင်ချတောင်းပန်ပြန်လေသည်ဘုမရဲ့ချမ်းသာပေးပါနော်ဘုမသာဒေါ်လေးကိုတိုင်ရင်အခုလက်ထဲကလက်ဝတ်လက်စားတွေချွတ်ယူပြီးအဝတ်တစ်ထည်ကိုတစ်ခုနဲ့တောကိုပြန်လှုပ်မှာဒီတော့သူကလည်းအခုကိုယူမှာမဟုတ်ဘူးလက်ဝတ်လက်စားမရှိရင်ယူမှာမဟုတ်ဘူးဟုပြောပုံမှာရုတ်တရက်တော့နဝင်ဆိုးလာသည်သို့သောမိမိအနေနဲ့မဟုတ်ဘဲအခုအနေနဲ့သုံးသက်ကြည့်မိလေသည် ICS ဘီလက်ပြန်သမီးရှင်တွေကငွေနှစ်ပတ်ဝယ်ကြတော့ခေတ်၌အမိန်တော်ရကြတော့ဖြစ်ဖို့အရေးလက်ဝတ်လက်စားရှိဖို့လိုမှန်းသူလည်းပဲသဘောပေါက်နေမှာကိုဟုဝန်းနဲ့သွားမိသည်ဘုံမသည်သုံးသက်စဉ်းစားရင်နာကြီးလာသည့်အချက်မှာတပည့်ရိုက်ခံလိုက်ရသည်လည်းမဟုတ်လမ်းလေကောင်းမှအဆက်ကွဲခံခဲ့ရသည်လည်းမဟုတ်စမ်းပြညစ်ပတ်စွာစိတ်ကူးတက်အောင်ဆွဲဆောင်ဖျက်ဆီးစေသောအခြေအနေကိုအင်မတန်မှနာကြီးယွန့်ခါသွားလေသည်အခုလက်မှလက်ဝတ်လက်စားများသည်ဘုံမမျက်စိထဲတွင်ကြောက်ခဲမြင်ရတာကမှကြည်ရအောင်မယ်စိမ်တွေရွှေတွေမြင်ရတာမတတ်တီစရာကြီးဖြစ်လာလျက်ကြည်ရကလာမိသည်ဘုံမသည်အခုကိုတလှဲ့လက်ဝတ်လက်စားများကိုတလှဲ့ကြည့်ရင်ကြည့်ရင်အတိုင်းထက်အလွန်စိတ်ဆင်းရဲလာလေသည်ဘုံမစိတ်ငြိမ်နေ၍အခုလဲငြိမ်ငုံနေရကခေါင်းကိုတဖြည်းဖြည်းထောင်ကမရေတရေမော့ကြည့်လိုက်လေသည်မျက်နှာချင်းဆိုင်ရင်ဝင်လေးလာသဖြင့်ဘုံမသည်စက်ခနဲ့မျက်နှာတစ်ဖက်လှည့်နေလိုက်သည်အခုလဲနေရာမှမထဘဲထိုင်လျက်ဘုံမအနာသူတရွေ့ရွေ့လာရင်ဘုံမရဲ့အခုကိုချမ်းသာပေးပါနော်မတိုင်ပါနဲ့အခုမှလေအခုကိုဝင်များရှိနေသလားလဲမသိဘူးအနားမလာနဲ့တော့သွားသွားအနားမလာနဲ့ဟုတ်ပြန်ဆိုရင်ဘုံမသည်ကဒင်ပေါ်သို့ပြစ်လဲလိုက်ကဆောင်းကိုဆွဲ၍ခေါင်းမိအရာချုံထားလိုက်သည်အခုထံမှအတန်မကြားရတော့ပေအခန်းမှတိတ်ဆိတ်၍သွားလေသည်ဘုံမသည်အိယာထဲတွင်ငြိမ်နေတော့လဲရင်ထဲ၌မောနေလေသည်ဖြစ်ရလေခြင်းဟူသောယူရုံမရစိတ်တွေကရင်ထဲတွင်စိုးနေသည်တိတ်ဆိတ်နေသည့်အတွင်ဓမီခလုတ်ကိုအခုထပိတ်လိုက်သောအတန်မှာကျဲလောင်စွာမြည်သွား၍လန့်သွားသည်။ဘုံမမှာစောင်းချုံထဲ၌မိုးနေကတုံလုံးခြောက်ကြစွာနှင်ပင်အသက်ကိုမြည်ရှူနေရလေသည်။ချွေးတီးတီးကြလာမှပင်စောင်းချုံကိုလှဲ့၍အသက်ကိုအာရပါရတပြင်းချရှူလိုက်ပြီးအခု၏အတန်ကိုနားစွင့်ကြည့်သည်။အခုမှအိတ်မပြောပဲလူလိမ့်လျက်ရှိနေကခက်ပြင်းပြင်းရှူနေသောအသက်ရှူတန်ကိုအတိုင်းသာကြားနေရသည်။ဘုံမသည်အမေကိုတိုင်သိမတိုင်သိအဆုံးဖြတ်၍မရနိုင်အောင်ဖြစ်နေသည်တိုင်လိုက်ချေကအခုပြောသလိုအဝိတထဲကိုတစ်ခုနဲ့အိမ်ကဆင်းရမှာအမှန်ဆင်းသွားလျင်ဟိုကယူခြင်းမယူမီမယူရင်လည်းအခက်ဘုံမအခမ်းရခက်ဆုံးမှာအမေအားတိုင်သည်ဖြစ်စေမတိုင်သည်ဖြစ်စေမိမိအပေါ်တွင်မောင်မောင်ကသူ့ရည်စားပဲဟုထင်မှတ်တာကိုတော့အခမ်းရအခက်ဆုံးဖြစ်သည်အခုရှုပ်ပုံကိုအမေကိုမပြောပဲအခုအတွက်ငဲ့ငဲ့ရစေအောင်မောင်မောင်ကတော့ဒီဇက်တော့ဖွင့်ရှင်းပြောလိုက်ခြင်းသည်ဒါပေမဲ့မလွယ်လားကိုသားချင်းမကောင်းကြောင်းဖွင့်အံပြဖို့ရလဲမကောင်းလားရှက်ဖို့ကောင်းလားသည်ဘုံမသည်ရင်ထဲ၌ခုံလွန်း၍ခေါင်းအုံနှင့်ဖိထားသည်တဖက်ကလေးစီကရှိုက်တန်ကြရသောအခါဘုံမသည်နှုံး၍သွားတော်သည်အမှန်တော့စိတ်ချမ်းသာလွန်း၍ပြောကြသွားကတဖြည်းဖြည်းမိတ်လျက်နောက်ဆုံးအိပ်ပျော်ခြင်းသို့ရောက်သွားလေသည်ဘဏ္ဍခွန်းခေါ်နေသည်မသိဘုံမဘုံမမရက်မနာခေါ်နေသောအမေတန်ကိုကြားမိ၍ဇက်ခနဲ့မျက်လုံးဖွင့်ကြည့်လိုက်သည်ညာဦးပိုင်းကမှောင်ထားသောအခန်းမှာလင်းထိတ်၍နေလေသည်အခန်းထဲတွင်အမေသာမဟုတ်ဖေဖေရောအမမရောပေါပေါရောပြုံးပြီးဝင်လာကြပုံကိုပေါင်းမြင်လိုက်၍အထိတ်တလန့်ငေါက်ခနဲ့ထားလိုက်ကအခိုးကလေးကိုလှမ်းကြည့်လျက်ဟိုက်ခနဲ့ဖြစ်သွားတော်သည်အခိုးမရှိဘူးအားလုံးသိအောင်ပြောလိုက်သောအမေအတန်တုံတုံကိုကြားလိုက်လျင်ကြောထဲမှစိမ့်သွားလေသည်မိကြီးလင်းနေပြီးအခန်းတကားပွင့်နေတော့ဘုံမတိတ်များနေမကောင်းဖြစ်နေသလားလို့ဝင်ကြည့်တာဘုံမသာအိတ်နေတယ်သူ့ကိုမတွေ့ဘူးဒါနဲ့အောက်ဆင်းရအောင်လဲလေကားတကားကတော့ကငါအခန်းထဲမှာပါလို့အောက်မေ့ရင်သွားကြည့်ပြန်တော့တကားတော့ကပိတ်ထားတဲ့အတိုင်းပဲဒါနဲ့ဘယ်နဲ့လဲလို့ခေါင်းကြည့်သွားပြီးတည်တည်ချာချာရှောက်ကြည့်တော့မှလာလာလာတာအခန်းတကားကြီးပွင့်နေတယ်အဲ့ဒီပေါ်ကခုန်ချတာဖြစ်ရမှာပဲ
အမေသည်အသက်ကိုမရှူဘဲကရိုက်ကြရိုက်တရောတော်ပါကြီးပြောပြနေလျက်ဖြုံးငနဲ့တရေနိုးထကြရသောသူများမှာတိချင်းကြားချင်းသောအပြက်မခံနိုင်ကမဆိုင်နိုင်သလောက်အရေးတကြီးဆိုင်နားထောင်နေကြသည်ပုံမသည်ညနေကအတိုင်းပင်ရင်ထဲတွင်တဒိန်ဒိန်ဖြစ်လာပြန်လေသည်မျက်စီထဲတွင်အမိန်တော်ရအိမ်စီတို့ပြေးနေသောအခုတ်ကိုမြင်ရလိုက်မိသည်အမိန်တိုင်မှကြောက်လွန်းလို့ဥအောင်အရင်ပြေးတာပဲဟုတက်ခနဲတွေးသနာမိသည်ဟောဟိုမှတကားကြီးကပွင့်လို့အမေသည်ပြောစရာကုန်းမှအခန်းဝါသို့အစောတလျင်ထွက်ရက်ကလာတာဆောင်ကိုလက်ညှိုးထိုး၍ပြနေသည်အခန်းဝါသို့အားလုံးပြုံထွက်ကြပြန်ကတကားစီတို့လှမ်းကြည့်ကြသည်အဖေနှင့်အကိုလည်းလာတာဆောင်သို့ထွက်ကသွားငုံကြည့်ကြသည်သည်ဒါကြောင့်အုံပုံးလို့ပြောတာအိမ်ကပြေးစရာအကြောင်းဘာမှမရှိဘူးဒီလောက်အမိကြီးကခုံချရဲတာလင်းနောက်လိုက်သူသားဖြစ်မယ်ဘုံမသည်ငြိမ်၍အမေမျက်နှာကိုစိုက်ကြည့်သည်အဖေနှင့်မောင်နှမတစုသည်အမေကိုမကြည့်တယောက်မျက်နှာတယောက်အကဲခတ်ကြည့်လိုက်သည်အမေ၏မျက်လုံးများသည်ဝင်းတောက်လာသည်ဘုံမတခန်းထဲနေတာမသိဘူးလားဘုံမ၏မျက်နှာမှာဖြုတ်ခနဲဖြော့သွားလေသည်အတိကိုပြောရကောင်းမပြောရကောင်းချီတုံချတုံဖြစ်နေစေသိတယ်မလားသိရင်ပြောစမ်းသူ့မှာရည်သားရှိသလားလက်နဲ့ထားကြီးနဲ့မေးနေတော့အမေကိုရှိတယ်အမေဟုပြောလိုက်ရသည်အဖေကစား၍အားလုံးဘုမကိုပြုံး၍ကြည့်ကြသည်မျက်လုံးတွေအယောင်ပြောင်းနေလျက်ထူးဆန်းသောကြည်ချင်းမျိုးနဲ့ဝိုင်းကြည့်နေကြသည်တိလျက်နဲ့ဘာဖြစ်လို့ငါ့ကိုမပြောဘဲဖုံးထားရသလဲယင်ဘသူလဲပြောစမ်းအမေဤဒေါသကိုသိ၍ပြောရမှာပင်လန့်လန့်ဖြစ်လာလေသည်လင်းနောက်လိုက်မှာကိုတော့ဘုမမသိဘူးသူ့ဤစားတော့သူပြောလို့သိတယ်ဟိုဈေးပိုင်းကအမိန်တော်ရဥဖို့ဦးကြည်ဆိုင်မှာတော့အမေအတန်မှာနားထဲတွင်စူးသွားလေသည်။စာရေးခိုင်းလို့သိရတယ်ဟုများထည့်ပြောလိုက်ရလျင်မိုးမီလောင်လိမ့်မည်။ဘုံမသည်ဒီအကြောင်းကိုအမေတို့သိဖို့ရာဘသူပဲဝါလောက်ပဲဖြစ်မည်ဟုပိုင်ဖြတ်လိုက်သည်။ကြည်စမ်းမတော်ဖဲသမားအယက်သမားဒီလိုလူများသူမတ်တာအံ့ပါရဲ့။သူ့လက်ကိုလက်စားမြင်လို့သူ့ကိုဟိုကအမိဖန်တာအမလီမယားကြီးနဲ့ဟာလင်းရှားသလား။မဖြစ်ချေဘူးဒင်းစီပါသွားတဲ့လက်ဝတ်လက်စားတွေအခုအမိလိုက်ယူမှလာလာဖအေးကြီး။ဘုမရင်ထဲတွင်ဟာသွားပြန်သည်လက်ဝတ်လက်စားစကားမကြားချင်ကမှထက်ကြရပြန်သည်လက်ဝတ်လက်စားဖြုတ်မှကြောက်လို့ပြေးကမှလက်ဝတ်လက်စားလိုက်ဖြုတ်ယူခြင်းကြပြန်သည်မဟုတ်တာဘာလို့ယူတော့မလဲနေပါစေသွားပါစေတီးပြင်ပါသွားသေးလဲကြည့်ကြအောင်အဖေဝင်ပြောလိုက်မှပင်ဘုမသည်လက်ဝတ်လက်စားအတွက်စိတ်သက်သာရာအတန်ငယ်ရသွားလေသည်အခန်းထဲသို့အားလုံးပြန်ဝင်လာကြသည်အမေကအခုတစ်တာဤပတ်တာကိုသွားဆွဲလိုက်ရာတော့မပိတ်၍အလွယ်တကူဖွင့်နိုင်လေသည်ဘုံမမအမေတစ်တာကိုကိုင်းလိုက်မှစာပန်းရောင်တွေကိုသွားတတိရတော့သည်ဖျားဖျားတားလျက်ရင်ထဲ၌တလက်လက်ဖြစ်လာကမျက်လုံးတွေပြလာလေသည်တစ်တာကိုပြောင်းလို့အကုန်ယူသွားတယ်ဟောင်းလောင်းကြီးဘာမှမရှိဘူးဟုပြောရင်တစ်တာခင်းသောစက်ကူကိုဆွဲလှည့်လိုက်သည်ဘုံမမဟိုက်ခနဲဖြစ်သွားသည်အမေဒီမှလဲစာတွေပါလားဟုဆိုလိုက်၍တစ်တာနာသို့အာလုံးပြုံရောက်သွားကြပြန်သည်တတနာတို့ဘုံမမသွားရဲပဲငါတော့ကြောက်ပဲဟုတွေးတော့ကကျုံမရဖြစ်၍ခေါင်းကိုငုံနေလေသည်စာရွက်ပန်းရအခောက်ကိုအမေကပြန်ဖက်ကြည့်လေသည်အမေသည်စာဖက်နေရမှမျက်လုံးကြီးများလှန်ကဘုံမအားဆက်ဆုပ်စွာစိမ့်စိမ့်ဝဝကြီးကြည့်လိုက်သည်လက်ဆက်တတော်တကြိတ်ထဲတကြံထဲကိုဒါကြောင့်အလိုတူအလုံးပါမြုံနေတာဒီမလီမက်ရွှေဘုံမကလည်းရီးစားနဲ့အမေသည်လက်ထဲကစာကိုအဖေလက်သို့ကမ်းပေးကဘုံမရှိတက်တဲ့သို့ရောက်လာသည်ငုံထားသောမျက်နှာလေးကိုလက်ဖြင့်ကင်ပစ်လျက်ဒေါသကြောင့်ရင်ထဲတွင်စုံနေသောစကားလုံးများထွက်မလာပေ။ဘုံမမမော့နေရစဉ်မျက်လုံးများပိတ်ထားလေသည်။မျက်လုံးမိတ်ထားသည့်ကြားထဲတွင်ချမ်းသာပေးပါဘုံမရဲ့ဟုအတနာခံနေသောအခုတ်ဤမျက်နှာကိုမြင်လာသည်။ပေါက်ပေါက်သည်မမကိုလက်ကုပ်လျက်ဟိုဘက်အိမ်ကအကောင်ဟုကြားရလာယုံအနာသို့ကပ်ပြောလေသည်။မမကပေါက်ပေါက်ကိုတရောင်နှင့်ပြန်တုကသစ်တာတွေကစာတွေနှင့်ဘုံမကိုသာငိုင်းကြည့်နေလေသည်။အမေသမီးကြည်သမ်းပါအောင်ဗျာဒီကောက်စီမှာပတ်စံတောင်းတယ်ဟုပြောလိုက်တော့အကိုဤအတန်ကိုကြားရမှစာရီကိုအကိုပါယူဖတ်နေမှန်တီကရှက်လွန်းလွန်း၍မျက်လုံးမဖွင့်ရဲပေပတ်စံတောင်းတယ်တဲ့လားဟဲ့အရှက်မရှိဘူးလားဟင်မရှက်ဘူးလားမင်းကိုကိုင်းမင်းထားတော့အမေသည်ခက်ကြမ်းကြမ်းခါလောက်ကစစ်မင်းနေသည်ဘုမသည်အားလုံးကိုမင်းဖွင့်ပြောလိုက်ခြင်းသည်တပုတ်ဦးထက်ရှုပ်နေသောအဖြစ်ကိုဖွင့်ပြောသဖြင့်ယုံပါကတော်သေးသည်မယုံကပလီစီချောက်ချာနိုင်ရမလားဟုထက်လောင်းရှုပ်ချပြောဆိုမှလည်းတစမ်းမမခံချင်ကိုဘက်ကလည်းအပြစ်မကင်းစာရေးပေးမိသည်ရှင်းပြလို့ယုံပြန်လျင်အမေကိုဘသူမှတားရမှာမဟုတ်ပဲအခုနောက်သို့ညာတွင်ချင်းလိုက်ကလက်ဝတ်လက်စားသွားဖြုံမှဖြင့်ကိုဝင်ရှိနေသောအခုကိုဟိုလူကြီးကမပေါင်းမှလည်းစိုးရပြန်သည်
ဖိုမသည်အသက်ရှူချက်ကနှက်ခမ်းကိုတင်းတင်းဆင်းလျက်အဖက်ဖက်မှခတ်နေသည်စိတ်အိုက်အိုက်ဖြင့်ကျမရည်သားမထားဘူးဟုသာပြန်ဖြေပေးလိုက်သည်အမေသည်သူ့လက်ကိုလှုပ်လိုက်ကဘာဘာပြောတယ်ဟုပြောရင်ဒေါသအဟုန်ဖြင့်ရှေ့သို့မဆက်နိုင်ပဲပြူးဆိုင်ကြည့်နေသည်အမေ၏မျက်လုံးတန်းကိုမခံနိုင်ခြင်းကြောင့်မျက်နှာလွှဲလိုက်ရသည်အခုခံရမိဒေါသတန်းကိုအခုအစားမိမိကစိတ်ခံနေရရာအကြောင်းမှန်ပြောချင်သည့်အာသာဆန္ဒကိုအတင်းချုပ်တီးထားရသည်အခုအတွက်ချက်ချင်းပြော၍မဖြစ်ပေနောက်အေးအေးမှပြောလို့ဖြစ်မည်ဘုမသည်ဖွင့်မပြောရန်ပိုင်ပိုင်နိုင်နိုင်ဆုံးဖြတ်လိုက်ပြီးနောက်စိတ်ကိုတင်းလျက်အမေကိုပြန်ဆိုင်ကြည့်ကကျမရီးစားမထားဘူးရီးစားမထားတာအမှန်ပဲကျမမသိဘူးဟုဖြောင်းဖြောင်းကြီးပြန်ပြောလိုက်လေသည်ရီးစားမထားလို့ဒီစာတွေကဘသူနာမည်နဲ့စာလဲရင်နေဟာမဟုတ်လို့အခုစာတွေလားမိမိအားနင့်နင့်တီတီမပြောစဘူးသောမိခင်အားဝမ်းနည်းစွာကြည်လိုက်ကနာကြီးချင်းဖြင့်မျက်ရည်ပေါက်ကြီးများစီးကြလာလေသည်ဒီစာကျမစာမဟုတ်ဘူးဒေါသကိုမချုပ်တီးနိုင်သောအမေသည်ဘုံမကိုလက်နှင့်တအားလှမ်းချလိုက်ရာအဖေကဝင်ဆွဲ၍အသားကိုမထိပဲနေလေသည်လက်နှင့်ရွယ်ရုံမျှပင်ဘုံမမှာဆက်ဆက်ခါအောင်နာသွားလေသည်ရှိုက်ကြီးတငယ်အတန်ထွက်ငိုလိုက်ကမျက်နာကိုလက်ဝါးဖြင့်အုပ်၍ဂဒင်နားသို့ပြေးသွားလေသည်ဂဒင်ပေါ်တွင်လှမ်းမောက်လိုက်ကကျူးကျူးပါအောင်ငိုကျွေးနေပြီတော့သည်ညကတညပတ်လုံးဝမ်းနဲ့ပန်းနဲ့ငိုကျွေးနေခြင်းကြောင့်လင်းအားကြီးလောက်မှအိပ်ပျော်သွား၍မျက်လုံးပွင့်ပွင့်ချင်းတော်တော်ကြီးနေမြင့်နေသည်ကိုတွေ့ရလေသည်ဘုံမနိုးလာသည်နှင့်ညကအကြောင်းကိုပြန်စဉ်းစားမိလေသည်အမေတို့ကိုအေးအေးဆေးဆေးအကြောင်းစုံရှင်းပြဖို့ရန်အစီအစဉ်စဉ်းစားနေလေသည်စိတ်ဆိုးမပြေပဲအခုစီကပစ္စည်းတွေပြန်တောင်းလို့မရရင်ပစ္စည်းတွေခိုးသွားတယ်လို့ပြတ်သွားတိုင်းမှာကလည်းတစ်ဖက်ကတွေးပူစိုးရိမ်လာမိပြန်သည်ဒီနေ့ပြောရကောင်းမလားသုံးလရက်ကြာလို့ဒေါသပြေမှပြောရကောင်းမလားစဉ်းစားနေရင်ကချက်ချင်းပဲဒီနေ့ပဲပြောချင်သည့်စိတ်မျိုးပေါ်ပေါက်လာပြန်သည်ပဲနဲ့ရှိရှိပြောပြမယ်ညကသူ့အတွက်ငဲ့ပြီးမပြောဘဲနေရတာသူကမှကို့မငဲ့ပဲဟာအဖေကိုဘလောက်ရှက်စရာကောင်းလိုက်တလဲပုံမသည်ကိုပေါ်မဆောင်ကိုဖဲကဒေါသနဲ့အိယာမှာထလိုက်ပြီးနောက်မျက်နှာတုပ်ပွားကိုဆွဲကင်လျက်အခန်းထဲမှာထွက်လာခဲ့သည်အခန်းတကနာအရောက်အခန်းဝါသို့ပေါက်ပေါက်ရောက်လာလေသည်ပေါက်ပေါက်မှာအခန်းထဲသို့မဝင်ဘဲအခန်းဝါကရက်ဆောင်နေသည်အခုအပေါ်ကခုံချတာဘဲထိသွားတယ်လဲမသိဘူးမမအောက်မှာလေသွေးကွက်ကြီးကျန်ခဲ့တယ်။အင်ကြီးတစ်ထည်လဲသွေးတွေစွန့်လို့ခြံတကားနားမှာကျနေတယ်။သွေးကွက်ကြီးဟူကြလိုက်ရ၍စိတ်ထဲတွင်တမျိုးဖြစ်သွားသည်။အိယာထတင်းထားသောစိတ်သည်ကျင်နာသောစိတ်ကိုအလျှော်ပေးရမလို့ဖြစ်လာသည်။အမေကိုတိုင်ညင်သောစိတ်များတဖြည်းဖြည်းလွင့်ပါပြောက်ကုန်အောင်သူစိတ်သူမနိုင်တော့ပေ။အဖေတို့အမေတို့အောက်မှာလာသူ့အတန်းမှာပြော့နေခြင်းတုံနေကအဆုံးသက်တိမ်သွားလေသည်။စောစောကမေမမနိုးပြီလားလို့လာကြည့်သေးတယ်မနိုးတာနဲ့ပြန်ဆင်းသွားတယ်အခုအောက်မှာမမအကြောင်းကိုအဖေနဲ့ပြောနေကြတယ်ဘုမသည်အခန်းပြင်သို့မထွက်သေးပဲစုပ်ဆိုင်လျက်နေကဘာတွေပြောနေကြသလဲဟုပေါက်ပေါက်ကိုမေးမြန်းကြည့်သည်မနက်ကအစောကြီးပဲဟိုဘက်အိမ်ကဘာကြီးဥတည်လေးနဲ့မမလူကိုလေအဖေကခေါ်ခိုင်းပြီးသူတို့လာကြတော့ဘုမသည်ချက်ချင်းမျက်နှာပြတ်သွားကခေါ်ပြောတယ်ဟုတ်လားဘာတွေခေါ်ပြောသလဲဟင်ဟုထိတ်ထိတ်ပြပြမေးရင်ခေါင်းနှပန်းကြီးလာသည်ပေါပေါသည်ရုတ်တရက်ပြန်မပြောချေသူ့အတွင်းနဲ့သူပြုံးစီပြုံးစီဖြစ်နေသောမျက်နာကိုပြန်၍အပိုးတည်စေပြီးမပူပါနဲ့တော့မမရဲ့အမေကမင်းတို့ချီချင်းမခွဲဘူးတဲ့ငဲကြသေးတယ်ပညာကိုစူးစမ်းတင်ပါတဲ့တနေ့အရွယ်ရောက်လာလို့ပညာတက်လာရင်ပေးစားမယ်တဲ့ဒီကြားထဲမိသားဖသားပြပြနေပါတဲ့ဘုံမသည်မူးနမခမ်းဖြစ်လာကခေါင်းပေါ်၌မျက်နာကိုမှောက်လျက်ရှိုက်လိုက်လေသည်ဖော်ပြခြင်းကမတက်နိုင်သောစိတ်မချမ်းမသာဖြစ်နေကငြိမ်နေလေသည်မျက်လုံးကလေးပြူ၍ကြောင်ရွက်နေသောပေါပေါသည်အခန်းထဲသို့ဖြည်းဖြည်းကလေးလှမ်းဝင်လာလိုက်သည်ဘုံမဘေးတွင်အသာရက်လျက်တိတ်နေပြီးမှဘုံမကိုညင်ညင်တတလေးချော့ပြောရှာသည်ဘာဖြစ်လို့ငိုနေတာလဲမမရဲ့အမေကတနေ့ကျပေးစားမှာပဲဟာသွားစမ်းဟဲ့သွားစမ်းအကောင်ချော့တာကိုအကောင်မထင်ရကောင်းလားဟုပေါပေါသည်မကြေမချမ်းဖြစ်မိကနှုတ်ခမ်းကလေးမဲ့၍အခန်းထဲမှခက်ပြင်းပြင်းစောင့်နှင်းထွက်သွားလေသည်ဟုတ်ကဲ့ပါရှင်အခုတစ်ခါပူတင်ဖက်ပြပေးသွားတဲ့ဝိထုတိုလေးကတော့ဆီယာမဂျန်နေဂျောမမလီရဲ့ပြိုဂယူနာဆိုတဲ့ဝိထုတိုလေးပဲဖြစ်ပါတယ်ရှင်အားလုံးပဲကြိုက်နှစ်သက်ကြလိမ့်မယ်လို့မျှော်လင့်မိပါတယ်ရှင်ပူတင်တို့ channel လေးကနေနေ့တိုင်းဗီဒီယိုကောင်းတစ်ပုဒ်စီတင်ဆက်ပေးနေတာမို့ပူတင်တို့ channel လေးကို like and subscribe လေးလုပ်ထားပေးဖို့ထပ်လောင်းပြီးတော့မှာကြပါရစေလားရှင်အားလုံးကိုကျေးဇူးတင်ပါတယ်ရှင်